ကျွန်တော်ကဘယ်နေရာပဲရရပါတော့ကျွန်တော်ဒီဟာကိုကျွန်တော်ဒီကြောင်ကြတဲ့ကြောင်စိတ်ဝင်စားတယ်စိတ်ဝင်စားကျွန်တော်ရှောက်ဖြစ်တယ်ပေါ့နော်အဲ့ဒါနဲ့ပဲကျွန်တော်ဒီခံပိုင်နေရာပါသွားပါဗျဟုတ်โอเคဟောကျွန်တော်ဒီပေါ့နော်ဒီပါရဲ့နေရာနေပတ်သက်ပြီးတော့ကျွန်တော်အကောင်းဆုံးတော့ကျွန်တော်ရအောင်ကြိုးစားအောင်ပါပေါ့နော်ဒီအဲ့ဒါကျွန်တော်ဒီစာအုပ်ကိုဒီပါကျွန်တော်ဖတ်ဖြစ်တယ်ဒီကျွန်တော်ဒီ casting သွားမရှောက်ခင်ကလေးကကျွန်တော်အဲ့စာအုပ်ကိုကျွန်တော်ဖတ်ဖြစ်တယ် word pack ကနေပြီးတော့နော်ဆရာမညာမွေးရေးထားတဲ့ဒီ innocent series ကိုအဲ့ကျွန်တော်ဖတ်ဖြစ်တယ်ဖတ်ဖြစ်တော့ဒီခံပိုင်ရဲ့ pro character ရှေ့ဆိုကျွန်တော်ခုလေးလာနေပါပေါ့နော်ဟိုမျိုးအပြင်နဲ့အပြင်ပုံစံနဲ့ကျွန်တော်နည်းနည်းကြိုက်ရလို့လည်းပြောရမှာကျွန်တော်ကအရင်အဲ့လိုမျိုးချစ်ကန်ကန်ရဲ့ဟိုနည်းနည်းအကျော်တင်းတင်းရဲ့အဲ့အကြောင်းဆိုတော့အစင်တော့ပြင်ပါပါဒါပေမဲ့ဟိုလွဲတာရှိရင်တော့ဟိုဘယ်လိုပြောရမလဲကျွန်တော်အကောင်းဆုံးနဲ့အဆန်းကိုကျွန်တော်စူးစမ်းပြမှာပါဘာလို့ဆိုတော့ဒါဒီ series ကလည်းဟိုဒီ fan တွေကလည်းအများကြီးရှိရယ်လေဟုတ်တယ်မလားအဲ့ရောကျွန်တော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်စူးစမ်းပါပါဟိုမျိုးကိုပဲပိုင်းရမယ်ပါပါပါဘောနော်ကျွန်တော်ဒီနေရာမဟုတ်ဘဲနဲ့တခြားနေရာပဲပါပါပါဟုတ်တယ်မလားကျွန်တော်အကောင်းဆုံးစူးစမ်းပါပါဗျဟုတ်ဟုတ်ကျွန်တော်ဟောပါဟိုဟာဟို surprise ရမ်းဖြစ်သွားတယ်ကျွန်တော်ဒီတိုင်းပဲ message အုပ်ပြီးရအောင်လားအမေတို့ကိုလည်းစကြင်လာပါဂျီယူလည်းကျွန်တော်စကြင်လာပါကျွန်တော်ဒီနေ့ဒီလိုလာမယ်ဆိုတော့လည်းအဲ့လိုမျိုးအစီအစဉ်မဆွဲထားဘူးလေဒီတိုင်းပဲပုံမှန်ပဲကျွန်တော်ထွက်လာတယ်ထမင်းစားပြီးတော့ကျွန်တော်နေ့တစားစားပြီးတော့တို့နောက်ချင်တာလည်းပါတယ်ဟိုဂျင်းနဲ့ကြောက်လည်းခင်တော့ဟိုတို့ကိုလည်းအဲ့လိုမျိုးကိုကြီးလေးတယောက်လိုပဲလို့ပြောထားအောင်ကျွန်တော်တို့စကြင်လာလည်းပါတယ်အဲပြီးတော့ message ထွက်လာအော်မွေးဂျင်းမြောက်သေးဘူးလားဆိုတော့ message ထွက်လိုက်တော့အာကိုခန့်မှန်းဆိုတော့ကျွန်တော်ပျော်လဲပျော်ရတော့ဟို like I'm shaking ပါတော့အမေတုံတုံတုံလည်းအဲ့လိုမျိုးတော့ပျော်ပါကြပါဟုတ်အဲဂျေးရောကျွန်တော်ဒီ series နဲ့ပတ်သက်ပြီးတော့ကျွန်တော်ခင်ခဲ့ရပါတော့ဂျေးရောအမ်ပြီးတော့မှဟိုသူ diamond ဖြစ်တာရှိရကျွန်တော်ဒီ series နဲ့ပတ်သက်ပြီးတော့အခုဒီလိုဒီလိုလေးရှိရကျွန်တော်ဘက်ကလည်းဒီလိုဒီလိုလေးရှိရကျွန်တော်အဲ့လိုအများကြီးရောစကားပြောပြပါတယ် future plan တွေပဲဖြစ်ဖြစ်ဟိုတခုခုဆိုတော့ဗျာဟိုညီကိုချင်းလိုပဲအဲ့လိုမျိုးဂျေးရအရန်ဟိုတော်ကလေးပါဟိုဒီအဲ့တော့သူလည်းဟိုအများကြီးလုပ်နိုင်မှာကျွန်တော်ယုံကြည်ပြဗျာသူကတကယ်တော်ကလေးပါဟုတ်ကျွန်တော်အဲ့အကြောင်းရင်းနှီးပါဘောဒီ series နဲ့ပတ်သက်ပြီးတော့ဟုတ်ဒီကမြေကျွန်တော်ကဒီကားကိုအမြင်လို့ရောကျွန်တော်တီးတန့်တကူတကာရောမရှိဘူးကကျွန်တော်ဟိုကျွန်တော်မျှော်လင့်တာဟောဒီ series ထုတ်မယ်ဆိုရင်ကျွန်တော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်ဟိုဒီ team တစ်ခုလုံးကကျွန်တော်အကုန်စူးစမ်းနေကြပါဗျာအဲ့ရောအကောင်းဆုံးဖြစ်အောင်ကျွန်တော်လုပ်မယ်ပေါ့နော်ဟိုဘာဖြစ် BL ပဲဖြစ်ဖြစ်ဟိုဘာကားပဲဖြစ်ဖြစ်ဟိုဒီမြန်မာနိုင်ငံအနေနဲ့ဒါ international ကတည်ပွားရဆိုတာရန်ကုန်ယူဖို့ကောင်းတယ်ဗျာတည်ရမှာဘာဖြစ်အဲ့လို fan တွေပါရှိတယ်ဆိုတော့အဲ့ရောဟိုကျွန်တော်အမြင်လေးရောကောင်းတယ်ဗျာဟိုဘယ်လိုပြောပြီးပြပါပြီအားပြရတဲ့ပုံမှာကျွန်တော်ကတရားပို့ပြီးနှစ်ဆစူးစမ်းရမှာပေါ့ဟိုတမဒီလူကြီးစောင့်နေကြတာဆိုတော့လေ international ဖြစ်ဒီရည်တွင်းမှာပဲဖြစ်ဖြစ်ပေါ့ဟုတ်အနုပညာကိုကျွန်တော်ဝါသာပါရောအဲ့လိုမျိုးဝင်းဝင်းယူဖို့လေကျွန်တော်အဲ့လိုမျိုးပြောရတယ်အဲ့လိုကိုယ့်ဟာကိုယ်သာအဲ့လိုယူသွင်းနေအဲ့လိုမျိုးတရားကိုကျွန်တော်လည်းတော်တော်ကြီးကိုကံကောင်းတယ်လို့ပြောရမယ်ကျွန်တော်အနေနဲ့ဟိုအရန်ယူသွတ်တဲ့ကိုယူသွတ်တဲ့အရာကြီးကိုဟို၆ပြခွင့်ရှိမယ်ဆိုတော့ဟိုပြောပြတတ်အောင်လို့ကျွန်တော်ဟုတ်တာကျွန်တော်ကတော့ဒီနေ့ညတော့တော်တော်ကြီးကိုယူတုတ်တယ်ပေါ့နော်ဟိုယူတုတ်တယ်ဆိုမှလည်းဒီမှာဟိုအခွင့်အရေးရဖို့ဆိုတော့အမလွယ်ပြားဒီအနုပညာလောက်ဆိုတော့ဂျန်နဲ့လောက်ဒီတာပိုပြီးခက်တယ်ဟိုကိုဘက်ကလည်းဟိုအကောင်းဆုံးလုပ်နိုင်မှာပေါ့နော်အဆင်ပြေမှာအဲဒါကြောင့်ကျွန်တော်ဒီကားမှာလည်းကျွန်တော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်ကြိုးစားမှာပါဟုတ်ကျွန်တော်ဟိုခုအပင်းနေဖန်နေရောလည်းကျွန်တော်ချစ်ကြရဆိုတော့တကယ်ကျေးဇူးတင်ပါတယ်နောက်လည်းဟိုလမ်းမှာတွေ့နေခေါ်ပါကျွန်တော်ကအဲ့လိုခေါ်လို့ရစကားပြောလို့ရရပါဟုတ်ကျွန်တော်လည်းအခုလိုမျိုး sporting လုပ်ပြီးတော့ကျွန်တော်ကျေးဇူးအများကြီးတင်ပါကြဟုတ်